ဖြူလိုက်ဆိုင်ကိုကြည့်ရှုနေကြတဲ့ပြည်တွင်းပြည်ပမှယဟန်ရှင်လူပြည်သူအားလုံးတဆောင်မုန်းတဆောင်တိုင်းလက်ကတရာကြုံပြီးကံကောင်းတဲ့အချိန်ကာလနဲ့အတူကံကောင်းညံကောင်းဘဝကောင်းကြပါစေ။တဆောင်မုန်းလာပြီးကာလအနည်းရောက်ရှိလာပါပြီ။အော်ဒီကာလမှာနှစ်တိုင်းနှစ်တိုင်းနဲ့မတူတဲ့နတ်ခတ်တွေဂျူတွေအပြောင်းလဲတွေရှိပါတယ်။ဒါကြောင့်နိုဝင်ဘာ23နဲ့29ကြားမှာ12ရာသီဘွားကြီးရဲ့ကံအကောင်းအဆုများကိုနတ်ခဆိုင်ရာပညာရများနဲ့ဟောပြပေးမှာဖြစ်ပါတယ်။ကရကရာသီဘွားကြီးဆိုတာဂျွန်22နဲ့ဇူလိုင်22ကြားမှာမွေးဖွားသူတွေဖြစ်တယ်။ဒီရာသီဘွားကြီးဟာအတိတ်ကောင်းနမိတ်ကောင်းတွေနဲ့ငွေကြေးဥစ္စာစီးပွားတို့ရရှိနေလိမ့်မယ်။ကောင်းသောအကြောင်းတရားတွေနဲ့ပြည့်စုံမယ်။လုပ်ငန်းခွင်အသွာအလာတို့တည်ရှိပါမတော်တဆမှုဖြစ်တတ်ပါတယ်။စိုးရိမ်စရာတော့မရှိပါဘူး။အလုတ်အကျွေးကြံတာငွေကြေးကျွေးမိကိစ္စတွေအပြည့်တတ်ဆောင်ရွက်နိုင်မှာဖြစ်ပါ။အိမ်သစ်ရာသစ်ခရီးအသစ်တွေရှိပါတယ်။နှလုံးသားအိမ်နောင်ချစ်သူကိစ္စများလက်ထပ်ဆေးသက်တာတွေပေါ်ပါမယ်။အိမ်နောင်ရှင်များသားသမီးရခြင်းတက်ကြီးရွယ်ဦးများအိုးအိမ်အမွေအနှစ်ရခြင်းဝန်ထမ်းများရာထူးတိုးခြင်းခရီးကောင်းသွားခြင်းပြပတော့ရင်ရှိပါလေပို့ပြီးတော့ကံကောင်းခြင်းနဲ့ဆိုရင်ဒီကာလမှာမိကလေးငယ်များအလှပါတဏ္ဍာဘကွက်ကြားနဲ့နှကန်းဒီပန်းဒီနဲ့နေပါယောက်ျားလေးများရေမွေးဆွတ်ပါတတ်တတ်ရရဝတ်စားနေထိုင်ပါအစိမ့်လိမ့်မော့အသားရောင်နဲ့ဒေါင်လိုက်စင်းအကွက်အစင်းများဝတ်ပြပါထီထိုးခြင်းရင်385ပတ်လည်ထိုးပါငွေဝင်ကာတာရွတ်ပြပါအပြည့်မနေငွေလိုချင်တဲ့လူများဒီကာလမှာမပဲကြော်ငပြောကြော်ဗရာကြော်ကြာတန်ကြော်ခေါဆွဲကြော်အဲ့ငါမျိုးပြည့်စုံအောင်မိမိမွေးနေ့မှာအရာဖရားမှလူဆွန့်ပြီးတော့ကိုယ်တိုင်လဲစားပတ်ဝန်းကျင်လဲဝေးတပတ်ဆယ်ရက်အတွင်းငွေကြီးတွေအများကြီးဝင်လာမယ်၃ချိန်လောက်လုံနိုင်ရင်တော့ဇက်တိုက်ဇက်တိုက်အားကောင်းဆောင်ငွေတွေဝင်ပါလိမ့်မယ်ခရကရာသီဘွားနဲ့တဆိုင်သောမိသားစုအားလုံးဘေးရန်ခတ်သိမ်းကင်းကျန်းမှချမ်းသာကြပါစေ။